အခုကျွန်မအနေနဲ့ပြည်သူပြည်သားများကိုကိုဗစ် -19 ရောဂါအခြေအနေကိုတင်ပြချင်ပါတယ်။ဒီနေ့ဆိုလို့ရှိလို့ရှိရင်ဓာတ်ခွဲတီးပြုလူနာ 3,299 ယောက်ရှိသွားပါပြီ။နောက်ပြီးတော့သေဆုံးသွားသူက 33 ယောက်ရှိသွားပါပြီ။အဲတော့သေဆုံးသွားသူအများစုကတော့စီဂျိုတို့၊သွေးရိုးတို့အဲနောက်ပြီးတော့နှလုံးရောဂါတို့အကြောက်ကရောဂါတို့အခြေခံရှိတဲ့ပြည်သူတွေဖြစ်ပါတယ်။အဲ့တော့ဒီအချိန်မှာကျမအတားတင်ပြတာဟာပြည်သူတွေစိုးရိမ်လို့မဟုတ်လည်းမဟုတ်ပါဘူးတဲခန့်ရှာဖို့လည်းမဟုတ်ပါဘူးအားလုံးပူးပေါင်းဆောင်ရွက်ပြီးတော့ဒီစင်ခေါ်မှုကိုကျော်လှဖို့ဖြစ်ပါတယ်ရခိုင်မှာဆိုလို့ရှိရင်အရင်လားတော်တော်စိုးရိမ်ရတယ်ပေါ့နော်အခုအချိန်မှာအတိုင်းအတာတစ်ခုစီထိန်းချုပ်လို့ရသွားပြီလို့ကျမတို့ပြောနိုင်ပါတယ်အဲ့ဒီဟာလည်းပူးပေါင်းဆောင်ရွက်မှုကြောင့်ပါပဲပူးပေါင်းဆောင်ရွက်မှုဆိုတာဟာကျမတို့ပြည်ထောင်စုအစိုးရနဲ့ပြည်내အစိုးရကြမှာပူးပေါင်းဆောင်ရွက်မှုပြည်내အစိုးရနဲ့ပြည်သူလူထုကြမှာပူးပေါင်းဆောင်ရွက်မှုအလုံးအနေပူးပေါင်းဆောင်ရွက်ပြီးတော့စီမီစီကတ်တွေကိုလိုက်နာမယ်ဆိုလို့ရှိရင်ကျမတို့ဘာမှအစိတ်ပူစရာအကြောင်းမရှိပါဘူးဟိုဖြစ်တာတော့ဖြစ်ပြီးပြီပေါ့နော်ကိုကိုစားပွားနေလို့လည်းဘာမှမထူပါဘူးအဲ့တော့ကျမတို့အခုရန်ကုန်မှာအများဆုံးဖြစ်နေတယ်ဆိုတော့လည်းပြည်သူပြည်သားတွေအားလုံးသိပြီပါဒီပြည်သားဖြစ်မှာပါရန်ကုန်မှာအများဆုံးဖြစ်ရတယ်ဆိုတော့ရန်ကုန်ကလူဦးရေလည်းထူထပ်တယ်အသွားအလာလည်းများတယ်အဝင်ထွက်လည်းများတယ်အဝင်ထွက်ဆိုတော့ပြည်ပကရောပြည်တွင်းကရောအဲ့တော့နည်းနည်းလေးစီကံလိုက်နာမှုမှာအားနည်းတဲ့ကလေးတွေလည်းရှိခဲ့တယ်ဆိုတော့ဒါကျမတို့ပြောရမှာပဲအဖြစ်ကိုတော့ဖြစ်တန်းရင်ဆိုင်မှာဖြစ်ပါလိမ့်မယ်ဒါပေမဲ့အခုကနေစပြီးတော့အားလုံးကနေပြီးတော့တိတိကျကျစီမင်းစီကံတွေကိုလိုက်နာပြီးတော့ပူးပေါင်းဆောင်ရမယ်ဆိုလို့ရှိလို့ရှိရင်ရန်ကုန်မှာလည်းကျမတို့အခြေအနေကိုမကြခင်ကာလမှာထိန်းချုပ်သွားနိုင်မှာပါအခုဆိုလို့ရှိရင်ကျမတို့ဒီလူတယောက်နဲ့တယောက်ကူးစက်နေတဲ့ဟာဟာမိသားစုဝင်အတွင်းမှာကူးစက်တာတွေတော်တော်များပါတယ်အဲ့ဒါလည်းသတိပြုစေချင်ပါတယ်သေဆုံးတဲ့အထက်မှာဆိုရင်တကြီးရွယ်ဦးတွေယောဂခန့်ရှိသူတွေပါပါတယ်ဒီတော့လူငယ်များဟာကိုယ်ကခန္ဓာရည်ရှိလို့လူငယ်များဟာဆိုလို့ရှိရင်ခန္ဓာရည်ရှိတာကြောင့်မလို့တခါလေယောဂလက္ခဏာမပြဘူး80ရာခိုင်နှုန်းလောက်ကယောဂကျမတို့ယောဂရှိနေတဲ့သူတွေကယောဂလက္ခဏာမပြဘူးအဲ့ဒါကတနည်းအားဖြင့်အနေတစ်ခုပါပဲယောဂလက္ခဏာမပြတဲ့ခါကျတော့ကိုယောဂရှိတယ်လို့မထင်ဘူးကိုမိသားစုတွေကကိုရှိရနေပြီးတော့ကူးသွားနိုင်ပါတယ်အဲ့တော့အဲ့ဒီထက်မှဆိုရင်တက်ကြီးရွယ်ဦးတွေရှိနိုင်တယ်ယောဂအခန့်ရှိတဲ့လူတွေရှိနိုင်တယ်ဒါကြောင့်မလို့ကိုတယောက်ကနည်းနည်းစီကံလိုက်နာမှုမှာအားနေတယ်ဆိုရင်ကိုပဝင်းကျင်အတွက်အများကြီးအန္တရာယ်ဖြစ်နိုင်ပါတယ်ဒါကြောင့်မလို့အလုံးတယောက်ချင်းအတွက်ဂရုစိုက်ကြပါကျမစဉ်းစားမိတယ်တကယ်ဆိုလို့ရှိရင်တယောက်ချင်းကကိုကျမရဲ့အတွက်ပဲဂရုစိုက်မယ်ပေါ့နော်ဒါတိရတဲ့အရွယ်ရောက်သူတိုင်းကိုဆုလိုတာပါဟိုကလေးသူငယ်သေးသေးလေးတွေကိုဆုလိုတာမဟုတ်ပါဘူးအဲ့တော့တိရတဲ့အရွယ်ရောက်သူတိုင်းကကိုကျမ်းမာကြီးတစ်ခုတည်းပဲအတွက်သတိပြုမယ်ဆိုရင်တော့မှလုံလောက်တယ်တယောက်ချင်းကကိုကျမ်းမာကြီးအတွက်ပဲဂရုစိုက်သွားမယ်ကိုမကူဘူးဆိုရင်ကိုရှိရလဲလူများကူးစရာအကြောင်းမရှိဘူးအဲ့တော့ကျန်တဲ့ကိစ္စကိုကျမတို့နိုင်ငံတော်ကနေပြီးတော့တာဝန်ယူနိုင်ပါတယ်အခုဆိုလို့ရှိရင်ကျမတို့ရဲ့ဝင်တန်းနေလဲတော်တော်ပင်မမှာပြီဆိုတော့ဟာအထူးဖြင့်ဒီကျမရဲ့ဘက်ကဝင်တန်းနေသို့တော်လဲပင်မမှာတယ်လို့ညင်းညူတာတွေတော့ကျမမကြားပါဘူးပင်တော့ပင်မမှာပဲလို့ဒါကျမတို့ခံမှန်းနိုင်ပါတယ်နောက်ပြီးတော့လဲကျမရဲ့ဝင်တန်းနေကြားထဲမှာဩတခြားဝင်တန်းနေကြားထဲမှာဩယောဂပြန်ပွားလာတာလဲအတိုင်းတာတစ်ခုထိရှိပါတယ်နောက်ပြီးတော့လဲကျမတို့ရဲ့စေနှောက်ဝင်တန်းနေပေါ့နော်စေနှောက်ဝင်တန်းနေဝိုင်းဝန်းပြီးတော့ကူညီနေတာဒါကျမတို့ရဲ့အားတန်ချက်တစ်ခုอ่ะဒါပါပဲကျမတို့ပြည်သူတွေကတကယ်အရေးကြီးပြီဆိုရင်သွေးစည်းကြပါတယ်တတ်နိုင်ပြဝိုင်းဝန်းပြီးတော့ကူညီကြပါတယ်ဒီအကူညီတွေအတွက်လဲကျမတို့ကျေးဇူးတင်တယ်လဲပြောချင်တယ်ထပ်လဲဖိတ်ခေါ်ချင်ပါတယ်ကျမတို့စေနှောက်ဝင်တန်းနေတော့ပညာရှင်တွေကျမတို့အစိုးရရဲ့နိုင်ငံတော်ကကဲလုံမမှုတွေဝိုင်းဝန်းပြီးတော့ကူညီပေးကြပါအလုံးကနေပြီးတော့ဝိုင်းဝန်းပြီးတော့လုပ်မယ်ဆိုလို့ရှင်အောင်မြင်မှာပါဆိုတာကျမဒီကနေပြောချင်ပါတယ်။ညကျမတို့ကဝင်တန်းနေအကြောင်းပြောရင်းနဲ့နေပြည်တော်အကြောင်းပြောချင်ပါတယ်။နေပြည်တော်မှာလည်းကိုဗစ်ရောဂါဆွဲကတ်တဲ့သူအခုဆိုလို့ရှင်40ကျော်သွားပြီလို့ကျမနားလည်ပါတယ်။ဒီဟာကလည်းနေပြည်တော်နဲ့ရန်ကုန်ကြားမှာလည်းဆက်ဆက်ကအင်တာမှာများပါတယ်။ဒီနေပြည်တော်ကတော့အစိုးရရုံးဆိုင်တဲ့နေရာဖြစ်တဲ့အခါကျတော့ရန်ကုန်ကတော့တတိုင်းပြည်တော်လုံးကပေါ့နော်လာကြပါတယ်အထူးဖြစ်တော့ရန်ကုန်ကများတာပေါ့အဲတန်တမာလောကနိုင်ငံတကာအတိုင်းဝိုင်းလောကနောက်ပြီးတော့စီးပွားရေးလောကဒီလောကတွေအသေးသေးရဆိုလို့ရှိလို့ရှင်ရန်ကုန်ကနေပြီးတော့နေပြည်တော်အဝင်ထွက်ကင်ဒါမှများပါတယ်မြင်များတဲ့အခါကျတော့ရန်ကုန်မှာကိုဗစ်ရောဂါပြန့်ပွားတယ်ဆိုတဲ့အချိန်မှာနေပြည်တော်မှာပြန့်ပွားတယ်ဆိုတာလည်းဘာမှထူးထူးခြားခြားအံ့ဩစရာအကြောင်းမရှိပါဘူး။ဒါမြင့်အခုဆိုလို့ရှိရင်တည်တည်ခြားခြားအစိုးရရန်ရလေဖတ်မှုကိုမထိခိုက်အောင်လို့စီမီစီကန်နေတတ်မှတ်ပြီးတော့လုတ်ကင်နေပါလေ။ဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်ကျမတို့ရေဝင်တန်းနေမှာဆိုရင်နှစ်ပတ်တည်းနှစ်ပတ်အ
အင်္ဂါနေအလုပ်လုပ်ပေါ့နော်နှစ်ပတ်ရုံးတဲ့အလုပ်လို့နှစ်ပတ်အင်္ဂါအင်းအင်းနေအလုပ်လုပ်နှစ်ပတ်နှစ်ပတ်တမ်းအရာလဲကိုဗစ်ရောဂါအကေပိုဝင်ခဲ့ပြီဆိုလို့ရှိရင်နှစ်ပတ်အတွင်းမှာဒီဟာကိုသိနိုင်တဲ့အချိန်ရှိလို့ပါဒါလဲကျမတို့ပြည်သူတွေသိပြီးသားဖြစ်မှာပါဒီတော့ကျမတို့ဟာဖက်ဖက်မှာဟိုတင့်တော်မဲ့ချင်းနဲ့စီမံစီမံစီကံနေကိုကျမတို့ချမှတ်ပါတယ်ချမှတ်တဲ့အခ
တချို့နေရာတွေမှာဆိုရင်အစိုးရင်လွန်ပြီးတော့ဒီစီမီစီကန်ဘောင်နေတာမှာကြော်ပြီးတော့ဒီနေ့ဆက်ချက်လှုပ်တာတွေဟာတကယ်တော့ရေရှိမှာအကျိုးမဖြစ်ပါဘူး။ဘာဖြစ်လို့လဲဆိုတော့နေရာထိုင်ရတာကြက်တဲလာလို့ရှိလို့ရှိရင်ပြည်သူတွေဟာဒီလိုဘောင်ထဲမှာဒီဘောင်အတွင်းမှာဆက်ပြီးတော့ရတီနိုင်မှုဆိုတာလည်းခက်ပါလိမ့်မယ်။ဒါမှမဟုတ်ကျွန်တော်ချမှတ်ထားတဲ့စီမီစီကန်တွေကိုနံပါတ်၁အဖြစ်သိသိချာချာလေ့လာပါ။ဒါတွေဟာသတင်းစာရေးမှာလည်းပါပါတယ်။ရုံမြင့်သားကြီးကလည်းလွှင့်နေပါတယ်။တစ်ချိန်လုံးပြည်သူတွေသိအောင်လို့ကျွန်တော်တို့အသိပေးနေပါတယ်။အဲ့တော့ဒီစီမီစီကန်တွေကိုသိသိချာချာလေ့လာပါ။လေ့လာပြီးတော့တိတိကျကျလိုက်နာပါ။ဒါဟာကျွန်တော်တို့ဥချိုရေးပိုင်းဆိုင်ရာအတွက်လည်းအထူးအရေးကြီးပါတယ်။အဲ့ဆောဆောပြောသူပဲကျမတို့ဝန်ထမ်းတွေဟာရှေ့တန်းကနေပြီးတော့လှုပ်ဆောင်နေတာမဟုတ်လို့ကျမကျေးဇူးတင်နေဆိုတာပြောချင်ပါတယ်ကျမတို့ပြည်သူလူထုကလည်းကျမတို့ဝန်ထမ်းတွေလှုပ်ပေးတာကိုအတိအမှတ်ပြုစေချင်ပါတယ်ဘာဖြစ်လို့လဲဆိုတော့အကောင်းလှုပ်လို့ရှိရင်ကောင်းကောင်းတာလှုပ်ထားကိုအတိအမှတ်ပြုမှပို့ပြီးတော့လည်းကောင်းကောင်းလှုပ်ချင်ပါပါကျမတို့ဒီချိန်မှာဆိုတူဦးကိုတယောက်ကိုတယောက်အားပေးဖို့ဖြစ်ပါတယ်အားဖြစ်ပေးဖို့ဖြစ်ပါတယ်ဒါကြောင့်ကျမဆောဆောကပြောတာပေါ့ကိုကုတ်စားလည်းမပွားပါနဲ့တရခါလည်းမရှာပါနဲ့ဘလူးကြောင့်ဖြစ်တာဘလူးကြောင့်ဖြစ်တာဆိုတာဒါစဉ်းစားစရာမဟုတ်ပါဘူးဖြစ်ပြီးလို့ရှိလို့ရှိရင်ဒါဘယ်လိုကျမတို့အကောင်းဆုံးထိမ့်မလဲဆိုတာကိုသာအာရုံစိုက်ရမှာဖြစ်ပါတယ်။ကျမတို့ကျမတို့ပြည်သူတွေအနေနဲ့ကျမတို့သတ်မှတ်ထားတဲ့စီမီစီကန်တွေကိုလိုက်နာပါဆိုတာဒါတစ်ခုပဲကျမတောင်းဆိုတာပါ။ကျန်တာဆိုလို့ရှိလို့ရှိရင်ဘာမှဒါလိုရမယ်လို့ကျမတို့ true true တွေမပြောပါဘူး။စေနာရှင်တွေဝိုင်းဝန်းပြီးတော့ကူညီပေးတာကိုကျမတို့ဖိတ်ခေါ်တယ်။ကျေးဇူးတင်တယ်။ဒါပြီးတော့ကျမတို့အနေနဲ့အင်တာမတံပိုးထားပါတယ်။စောစောပြောသလိုပဲတယောက်ချင်းတယောက်ချင်းစီကန်လိုက်နာမယ်ဆိုရင်ကျမတို့ဘာမှဆိုရင်ဆရာမရှိပါဘူး။ဒါတော့အခုအချိန်မှလည်းဆိုရင်မလွန်ပါနဲ့။ကျမတို့ဒီရန်ကုန်မှာစပြီးတော့ယောဂပြန်ပွားတဲ့အချိန်ကိုတတ်မှတ်လိုက်မယ်ဆိုရင်ဩဂတ်လနောက်ပိုင်းပတ်ပေါ့။ဒီဩဂတ်လနောက်ပိုင်းပတ်မှာစပြီးတော့ပြန်ပွားလာတယ်။စပြီးပြန်ပွားလာတယ်ဆိုတော့စက်တင်ဘာလအစောပိုင်းမှာပေါ့နော်။လာဆန်းပိုင်းမှာဆိုရင်အများပြည်သူကသိလာပြီ။အဲ့ဒီတော့သိလာတဲ့အချိန်မှာတော့ပို့ပြီးတော့သတိထားလာပြီ။အဲ့တော့အခုကျမတို့ကအခုဆိုရင်တတိယပတ်ထဲကိုဝင်ပါပြီ။တတိယပတ်ထဲကိုဝင်ပါပြီဆိုဒီအချိန်မှာကျမတို့ထင်းထင်းသိမ်းသိမ်းလှုပ်သွားတယ်ဆိုလို့ရှိလို့ရှင်နောက်တစ်ပတ်နှစ်ပတ်အတွင်းမှာဒီအကျိုးဆက်ဟာပေါ်လာမှာပါအဲ့တော့ဟိုကန့်သတ်မှုတွေကတော့ဘလူးအမတ်တော့အကန့်သတ်ကြရမှာမနေချင်ဘူးပေါ့နော်ဒါပေမဲ့ဒီကန့်သတ်မှုတွေဟာရေရှည်မှာမသိရင်အဲ့တော့ပြောရမယ်ဆိုသိရင်မရှိအောင်ပေးမရှိအောင်လို့ပေါ့နော်တကယ်တော့သိရရှိဆိုတာလည်းသိပေးမရှိဘဲနဲ့မြန်မြန်ဆန်ဆန်ဒီအခြေအနေကနေပြီးတော့ကျမတို့ရုန်းထွက်နိုင်အောင်လို့သတိချာချာသတိထားပြီးတော့အားလုံးကနေပြီးတော့ပူးပေါင်းဆောင်ရွက်ပေးစီချင်ပါတယ်ဒီနိုင်ငံတော်ကနေပြီးတော့လုတ်ပေးလုတ်ပေးတင်တာတွေအားလုံးကျမတို့လုတ်ပေးမှာပါကျမတို့ကစေဝါပစ္စည်းတွေလည်းလုံလောက်လောက်ရှိအောင်လို့ကျမတို့လုတ်ပေးပါမယ်နောက်ပြီးတော့လည်းအခုဆိုလို့ရှိလို့ရှင်လည်းဒီလူနာတွေကိုကုသဖို့နေရလုံလုံလောက်လောက်ရှိအောင်လို့ကုသရေးဌာနတွေလုံလုံလောက်ရှိအောင်လည်းလုပ်ပေးနေပါတယ်။ quarantine နေရာတွေလုံလုံလောက်ရှိအောင်လို့လည်းလုပ်ပေးနေပါတယ်။အဲဒီ quarantine နေရာတွေမှာလည်းကျမတို့စေနာဝန်ထမ်းနေရာနေပြီးတော့အားဖြည့်ပေးနေတာဖြစ်ပါတယ်။ဒါပေမဲ့တချို့လည်းတချို့စေနာဝန်ထမ်းတွေလည်းရောဂါကူးစက်တာလည်းရှိပါတယ်။နောက်နည်းနည်းပြန်မလို့နားကျင်တာတွေလည်းရှိပါတယ်။ဒါမှမဟုတ်ကျမတို့ပြည်သူတွေကနေပြီးတော့ဝိုင်းဝန်းပြီးတော့ဒီလိုအပ်တဲ့နေရာတွေမှာဖြည့်ဆည်းပေးမယ်လို့ကျမယုံကြည်ပါတယ်မျှော်လင့်ပါတယ်အဲ့ဒီဟာကိုလည်းကျမအနေနဲ့မေတ္တာရခံကြည်ပါတယ်အဲ့တော့အားလုံးခြုံငုံပြောရမယ်ဆိုလို့ရှိရင်ဒါအပြည့်သူကိုအခြေအနေသိအောင်လို့တင်ပြတာပါအခြေအနေကိုလည်းအများပြည်သူကသိပြီးသားပါဒါသတိပေးတဲ့သဘောပါထပ်မှန်ပြီးတော့ဒီအလေးထားဖို့အတွက်သတိပေးတဲ့သဘောဖြစ်ပါတယ်အဲဒီလိုအခြေအနေမျိုးမှာကျမတို့အားလုံးပူပေါင်းဆောင်ရွက်ပြီးတော့ကြော်လှမ်းနိုင်မယ်ဆိုလို့ရှိရင်နောက်ဒီတိုင်းကမှာဘယ်လိုစိန်ခေါ်မှုပဲဖြစ်ဖြစ်ငါတို့ဟာစိန်ခေါ်မှုတွေကိုရင်ဆိုင်ကြော်လှမ်းနိုင်တဲ့အရေးချင်းရှိတယ်ဆိုတော့ယုံကြည်ချက်နဲ့ကျမတို့ဟာဆက်ပြီးတော့အောင်ပွဲတွေခံနိုင်မှာဖြစ်ပါတယ်။ဒါမှမဟုတ်ပြည်သူပြည်သားပေါင်းပူပေါင်းပြီးတော့ခုအဓိကအဖြစ်ရန်ကုန်မှာပြန့်ပွားနေတဲ့ကိုဗစ်ရောဂါထိန်းချုပ်ရေးအတွက်ဆောင်ရွက်ပေးကြပါ။အားလုံးဟာစိတ်ဓာတ်ခိုင်ခိုင်မာမာနဲ့ဒီပြဿနာကိုဖြေရှင်းနိုင်မယ်ဒီစိန်ခေါ်မှုကိုကျော်လွှားနိုင်မယ်ဆိုတဲ့ယုံကြည်ချက်နဲ့လုပ်ပေးကြပါလို့ကျွန်မအနေနဲ့မေတ္တာရပ်ခံခြင်းပါတယ်
အလုံးကြမ်းမှချမ်းသာကြပါစေ။နေမကောင်းတဲ့လူတွေလည်းအများဆုံးကြမ်းမှကြပါစေ။